တနင်္ဂနွေသားသမီးများရဲ့အလုပ်အကိုင်နဲ့စီးပွားရေးကိစ္စလေးလေးကိုအရင်ဦးဆုံးဟောပြောပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးများတနင်္ဂနွေသားသမီးများလက်ရှိချိန်ကာလအပိုင်းခြားမှာအလုပ်နေရာတစ်အလုပ်တစ်ပေါ်တတ်ပါတယ်အလုပ်နဲ့ပတ်သက်ပြီးတော့တိုးတက်မှုကြုံတတ်ပါတယ်ခင်ဗျတနင်္ဂနွေသားသမီးများအလုပ်မရှိသေးတဲ့သူအလုပ်ရပါလိမ့်မယ်အလုပ်ရှိတဲ့သူအလုပ်နဲ့ပတ်သက်ပြီးတိုးတက်မှုကြုံရပါလိမ့်မယ်ဆိုတော့လုပ်ငန်းတွေကောင်းလာမယ်ဆိုတော့သဘောတဘာဝကိုစောင့်ပါတယ်လက်ရှိအလုပ်မှာဆရာသမားအကြီးအကဲရဲ့ကူညီမဆမှုကိုလည်းရလာဖို့ရှိပါတယ်လက်ရှိအလုပ်မှာလူချင်းလူကင်လည်းများနေပါတယ်အဲ့တော့လူချင်းလူကင်များတယ်ဆိုတဲ့အပိုင်းကနှစ်ပိုင်းရှိပါတယ်လူငယ်လူရွယ်တွေဆိုရင်တအားဆံအိမ်တော်တွေဆိုရင်ကျင်းလည်းပဲလူချင်းလူကင်များနေပါတယ်အိမ်တော်ကြီးအနောက်ရှက်တွေလည်းကြုံရနိုင်ပါဆိုတော့တနုံးနေသားများဒီတစ်လအတွင်းမှာအခြေအေးကိစ္စများစိတ်ချမ်းသာစရာကြုံရပါလိမ့်မယ်အလူကိစ္စမင်္ဂလာကိစ္စပေါ်တတ်ပါလေကိုကိုတိုင်းမပေါ်ရင်တော့သူတစ်ပါးကိစ္စကိုတော့စီစဉ်ဆောင်ရွက်ရတတ်ပါလေအိမ်အောင်ကြခင်းလည်းရှိနေပါလေလူပြူလူလွတ်တွေเนาะအဲ့တော့ပြီးခဲ့တဲ့အချိန်ကာလတွေကပြီးခဲ့တဲ့အချိန်ကာလတွေကအတွေ့အကြုံတွေနဲ့ပေါင်းစပ်ပြီးတော့လက်ရှိဒီချိန်ဒီကာလမှာအတွေးခေါ်အစ်စ်တွေအကြံစီအစ်စ်တွေအလုတ်ကန်အစ်စ်တွေလုတ်ကန်ရတတ်ပါလေလုတ်ကန်ရတတ်ပါလေဆိုတော့အထူးအားဖြင့်တော့ဒီနေ့ပိုင်းမှာကောင်းမွန်တဲ့အသည့်တရားတွေရလာတတ်ပါလေကောင်းမွန်တဲ့အသည့်တရားတွေထူးခြားတဲ့ပညာတွေရလာတတ်ပါလေမိကောင်းဆွေကောင်းတွေလည်းရတတ်တဲ့နှစ်မျိုးဖြစ်ပါလေဆရာကောင်းသမားကောင်းတွေရဲ့ကူညီမဆမှုရတတ်တဲ့နှစ်ပါလေနှစ်ဖြစ်ပါလေဟောဒီလာဖြစ်ပါလေဘောဒတိဇွန်လာပါနော်ဆိုတော့ဒီကဲ့ရဲ့သဘောတဘာဝကတော့ဝဲတူဂုံတူစုတူအထူးသဖြင့်ဒီဇွန်လာတလာတော့တနင်္ဂနွေသားသမီးတွေရမယ်အခြေအနေရှိနေပါတယ်နော်ဝဲတူဂုံတူစုတူဟောလူသစ်တင်ကြပြည့်ချင်းပါနော်စသည်အားဖြင့်ဒါမျိုးရှိနေပါတယ်ဒါမျိုးဆရာအနေနဲ့တွေ့ကြုံရတတ်ပါတယ်ပြီးတော့ရွှေတော်၎င်းငွေတော်၎င်းဒီဇွန်လာမှာတနင်္ဂနွေသားသမီးတွေဝင်ပါလိမ့်မယ်ပြီးတော့ကိုယုံကြည်တဲ့ပုံကူပေါ့နော်ကိုယုံကြည်တဲ့ပုံကူပေါ့ကို့အဝေးကနေထွက်သွားလိမ့်မယ်ကိုယုံကြည်တဲ့ပုံကူလေကို့အဝေးကနေထွက်သွားလိမ့်မယ်ဒီနေ့ပိုင်းမှာလက်ဆောင်ပစ္စည်းဒီဇွန်လအတွင်းမှာပေါ့နော်ဒီဇွန်လအတွင်းမှာလက်ဆောင်ပစ္စည်းတွေရတတ်ပါတယ်အထူးသဖြင့်ဗုဒ္ဓဉာဏ်ပေါ့နော်ဗုဒ္ဓဉာဏ်နေရတတ်ပါတယ်ဆိုတော့ကျမ်းမာရေးအနေနဲ့ပြောရမယ်ဆိုရင်တနင်္ဂနွေသားသမီးတွေဒီဇွန်လအတွင်းမှာသွေးနဲ့ပတ်သက်တဲ့ယောဂအထူးသတိထားပါသွေးနဲ့ပတ်သက်တဲ့ယောဂအထူးသတိထားပါပြီးတော့သူတစ်ပါးရဲ့ဂျားလေးကိုစိတ်ဆက်ရတာဖြန့်ပြေးရတာဝင်ပြီးတော့ညှိနှိုင်းပေးရတာဒါမျိုးတွေကြုံတတ်ပါလေတနင်္ဂနွေသားသမီးတွေပါတနင်္ဂနွေသားသမီးတွေကလက်ရှိချိန်ကာလမှာတော့ငွေမချီးသင့်ပါဘူးဟုတ်ပြီလားငွေမချီးသင့်ပါဘူးအဲ့တော့သင်တန်းတွေဖွင့်တာသင်တန်းတွေတက်တာမျိုးဒါတွေကတော့အဆင်ပြေနိုင်ပါတယ်အထူးသဖြင့်ဂျားလေးနဲ့ပတ်သက်တဲ့စီးပွားရေးလုပ်တဲ့သူတွေမြေပဲပြောင်းတဲ့မြေယာဖျောင်းဖုန်းပိုက်ပလတ်စတစ်ဒါနဲ့ပတ်သက်လို့အလုံးလုံးနေတဲ့သူတွေဆိုရင်တော့ဒီဇွန်လအတွင်းမှာပေါ့နော်အကျိုးအမြတ်ဖြစ်ထွန်းမယ်လို့ဆရာကမြင်ပါတယ်အကျိုးအမြတ်ဖြစ်ထွန်းမယ်လို့ဆရာကမြင်ပါတယ်အာခရီးတစ်ခုသွားရပါလိမ့်မယ်ဇွန်လအတွင်းမှာပေါ့နော်အဲ့တော့ခရီးသွားဖို့ရည်ရွယ်ထားတယ်ဆိုရင်ဒီဇွန်လအတွင်းမှာသွားပြစ်မယ်လို့ဆရာမြင်ပါတယ်ဇွန်လအတွင်းမှာသွားပြစ်လိမ့်မယ်ခရီးဝေးရအနေနဲ့သတင်းကောင်းနေကြရတတ်ပါတယ်သတင်းကောင်းနေကြရတတ်ပါတယ်ယနေ့ရဝေးသတင်းကောင်းနေကြရတတ်ပါတယ်ဟောမိမိရဲ့ကိုယ်စွမ်းဉာဏ်စွမ်းကိုဒီကာလမှာဒီဇွန်လမှာအတုံးချခွင့်ရလာပါလိမ့်မယ်လက်ရှိအလုပ်မှာကိုကကိုရဲ့ကိုယ်စွမ်းဉာဏ်စွမ်းတွေကိုဖော်ထုတ်ခွင့်မရဘူးဆိုရင်လက်ရှိဇွန်လမှာတော့ဖော်ထုတ်ခွင့်ရမယ်လို့ဆရာအနေနဲ့မြင်ပါတယ်ပြီးတော့ကိုကကိုကမဲ့နှစ်တစ်နှစ်ဖြစ်နေပါတယ်သူတစ်ပါးအားကိုလို့မရတဲ့နှစ်မျိုးဖြစ်ပါတယ်ဝန်ထမ်းလုပ်တဲ့သူတွေဒါမှမဟုတ်ကုမ္ပဏီဝန်ထမ်းတွေယာရုတို့တာနေရာကောင်းရတာလာစားတို့တာမျိုးကြုံတတ်ပါတယ်အကြီးကဲရဲ့ကူညီမဆမှုရတတ်ပါလေငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာကောင်းမယ်လတ်တလလည်းဖြစ်ပါတယ်တနင်္ဂနွေသားသမီးတွေကရစရာရှိတာတွေရပြီးတော့ပေးစရာရှိတာတွေပေးနိုင်မယ်နှစ်မျိုးလည်းဖြစ်ပါမယ်ဆိုတော့အိမ်ဆောက်မဲ့လူတွေပေါ့နော်တို့လိုတလန်ဖြစ်နေရဆိုရင်အိမ်နေဆောက်ပြီးမလို့ဆရာကမြင်ပါတယ်အဲ့လိုပဲနေရာကောင်းကောင်းမရတဲ့သူတွေအလုပ်ကောင်းကောင်းမရတဲ့သူတွေနေရာတိုင်းကောင်းကောင်းမရတဲ့သူတွေနေရာတိုင်းကောင်းကောင်းရမယ်လို့ဆရာမြင်ပါတယ်
ပြီးတော့အောက်လက်ငယ်သားနဲ့ပတ်သက်ပြီးတော့တရင်ကောင်းကြားရနိုင်ပါတယ်ကိုတီဆောက်တဲ့ပုံစံလေးတစ်ခုဒီကာလအတွင်းမှာပုံဖော်လာပါလိမ့်မယ်ကိုရီမန်းထားတဲ့အရာလေးတစ်ခုဒီကာလအတွင်းမှာပုံပေါ်လာမယ်လို့ဆရာကမြင်ပါတယ်အဲ့တော့ကျမ်းမာရေးစီးပွားရေးလူမှုရေးအိမ်တော်ရေးအကုန်လုံးကောင်းတယ်လို့တော့အချမ်းမြင်ဇွန်လတလမှာတရင်ကောင်းနေသားသမီးတို့ဆရာကတော့မြင်ပါတယ်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်လို့ကတော့သွေးနဲ့ပတ်သက်တဲ့ယောဂအနေနဲ့သတိထားပေးပါအဲ့တော့ကိုရွေးကိုရာအနေနဲ့ပြဿနာရှိနေတာကလူမှုရေးပြဿနာတွေပါပဲလူမှုရေးပြဿနာတွေရှိနေပါတယ်နော်လက်ရှိဇွန်လတလမှာတနင်္ဂနွေသားသမီးတွေကံခိုင်းညံ့နေပြေပြောက်တော့အောင်နွားနို့နဲ့လက်ဆေးပါအញ្ញံခိုက်တွေပြေပြောက်စေဖို့ဆူတောင်းပါနွားနို့နဲ့လက်ဆေးပါအញ្ញံခိုက်တွေပြေပြောက်စေဖို့ဆူတောင်းပါဒီနေရာမှာလက်ဆေးရမဲ့နေ့ကတော့မလိုပါဘူးနော်ဆိုတော့ only တလုံးအခွန်ချွတ်ပြီးတော့အိမ်ဖေးရမှလူပေးပါလိုရာဆုတောင်းပါကန်စတာပွန်နန်းတိုးတက်စေဖို့ only တလုံးအခွန်ချွတ်ပြီးတော့အိမ်ဖေးရမှလူပြီးတော့ဆုတောင်းပါနေ့ရက်မလိုပါဘူးကန်စတာပွန်နန်းတိုးတက်စေဖို့ဆုတောင်းပါဒါဆိုရင်တော့တနင်္ဂနွေသားသမီးတွေဇွန်လတစ်လလုံးကံကောင်းမယ်လို့ကြားနေတယ်အကျန်းပြင်တဲတော့နမိတ်ကအဖြေထုတ်လို့ရပါတယ်ခင်ဗျာဒီနေ့ပိုင်းမှာတနင်္ဂနွေသားသမီးရဲ့အရေးကြီးကိစ္စရှိရင်စောင့်သွားမယ်အဆောင်ကတော့ယဟန္တာပုံတော်ပဲဖြစ်ဖြစ်ဘုံကြီးတပါးပါးရဲ့ပုံပဲဖြစ်ဖြစ်အဲ့ထဲမှာထည့်ပြီးတော့စောင့်သွားပေးပါအရေးကြီးကိစ္စတွေရှိရင်ပြောသလားဆိုသလားအလုပ်ကိစ္စအသတရားတွေအဆင်ပြေခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုရင်တော့တနင်္ဂနွေသားမီးရဲ့ဇွန်လတစ်လအတွင်းမှာယဟန္တာပုံတော်ပဲဖြစ်ဖြစ်ဘုံကြီးတပါးပါးရဲ့ပုံပဲဖြစ်ဖြစ်အဲ့ထဲမှာထည့်ပြီးတော့စောင့်ပြီးတော့သွားပြီးတော့စကားပြောပေးပါလိုရာကိစ္စတွေအဆင်ပြေအောင်မြင်ချောမော့သွားပါမယ်နော်ဒါကတော့တနင်္ဂနွေသားမီးများအတွက်ကြောကြပေးခြင်းပဲဖြစ်ပါတယ်တနင်္လာသားသမီးများခင်ဗျတနင်္လာသားသမီးများဟာဒီဇွန်လတလအတွင်းမှာပေါ့နော်ဇွန်လတလအတွင်းမှာအလုပ်ပြောင်းလဲနေရာပြောင်းလဲယာရုထန္တရအပြောင်းလဲရှိနေပါတယ်ဒီပြောင်းလဲတွေဟာကောင်းသောပြောင်းလဲခြင်းလို့ဆရာတော်မြင်ပါတယ်ဆိုတော့ဒီပြောင်းလဲမှာအပြင်ပြောင်းလားအတွင်းပြောင်းလားဆိုရင်အတွင်းပြောင်းဖြစ်ပါတယ်အတွင်းပြောင်းကဘယ်လိုဖြစ်တာရောဆိုတော့နေရာတိုင်းကင်းကောင်းကောင်းကိုပြောင်းလဲရတာဒီအတွင်းလေးမှာပဲကောင်းကောင်းလေးအပြောင်းလဲဖြစ်သွားတာမျိုးဆုလိုပါတယ်ဆိုတော့ဆရာအနေနဲ့ဒီဇွန်လအတွင်းမှာတော့ကောင်းသောခရီးတွေသွားရမယ်လို့တနင်္လာသားသမီးတွေကိုမြင်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့စုပေါင်းဆက်ပေါင်းကိစ္စလေးတွေပေါ်လာနိုင်ပါတယ်တနင်္လာသားသမီးတွေစုပေါင်းဆက်ပေါင်းကိစ္စလေးတွေပေါ်လာနိုင်ပါတယ်အထူးသဖြင့်မြေကိစ္စအမွေကိစ္စအချိုးမြက်ဖြစ်ထွန်းတတ်ပါတယ်မြေကိစ္စအမွေကိစ္စအချိုးမြက်ဖြစ်ထွန်းတတ်ပါတယ်ထူးထူးဆန်းဆန်းအတွေ့အကြုံထူးထူးဆန်းဆန်းဘဝတုဒ္ဒရရတတ်တဲ့နှစ်မျိုးလည်းဖြစ်ပါတယ်ထူးထူးဆန်းဆန်းအတွေ့အကြုံတွေဆိုတော့ကိုမကြုံဘူးတဲ့နေရာကိုရောက်ရတာမျိုးတခါမှမစုံဘူးတဲ့သူနဲ့ထူးထူးခြားခြားနေရာကိုရောက်ရတာမျိုးစတဲ့အဖြစ်ကြုံရနိုင်ပါတယ်ဒီနေ့ပိုင်းမှာကိုယ့်ရဲ့အတွေ့အခေါ်တွေကပြောင်းလဲသွားပါမယ်ကောင်းသောအကြံဉာဏ်တွေဖြစ်လာပါလိမ့်မယ်ဒီဇွန်လတစ်လအတွင်းမှာနော်ရှားနေနေရအဲ့ဒီဇွန်လတော့ဟောပြောနေခြင်းဖြစ်ပါတယ်ဒီနေ့တည်းမှာလို့ဒီနေ့တည်းမှာလို့ပြောပြောနေဟောကားမှာပြောနေတယ်လို့ပဲဖြစ်နေတယ်အဲ့တော့ဇွန်လအတွက်ပဲမှတ်ပြီးပါတနင်္လာသားသမီးတွေဒီဇွန်လအတွင်းမှာထူးခြားတဲ့အတွေ့အခေါ်တွေအကြံစီတွေကောင်းတဲ့ကိုရောက်လာလိမ့်မယ်ကောင်းသောအကြံဉာဏ်တွေနဲ့မိကောင်းဆွေကောင်းတွေနဲ့ရလာတတ်ပါတယ်ပြီးတော့စနေနံပစ္စည်းတစ်ခုလက်ဆောင်ရပြီဆိုရင်ငွေထုတ်လိုက်ထည့်လိုက်ရတတ်ပါတယ်ပြီးတော့စနေနံပစ္စည်းအိမ်ကိုဝင်လာရင်ငွေဝင်တော့ပါငွေဝင်မှဖြစ်ပါတယ်ငွေဝင်မှတည်ကြပါတယ်ဒီဇွန်လအတွင်းမှာဟုတ်ပြီလားအဲ့တော့ဘာတစ်ခုရှိလဲဆိုတော့ကိုယ့်ရဲ့အတွေးခေါ်အကြံဉာဏ်နေနဲ့ပဲအလုံးလို့ပါသူတို့ဘာရဲ့အတွေးခေါ်သူတို့ဘာရဲ့အကြံဉာဏ်နေနဲ့အလုံးလို့ရင်အမှားယွင်းနေကြုံတတ်ပါတယ်ဒီဇွန်လအတွင်းမှာတနင်္လာသားမိများအဲ့တော့သူတို့ဘာပေးတဲ့စိတ်ကူးစိတ်တန်းနေနဲ့သူတို့ဘာပေးတဲ့အကြံဉာဏ်ကိုအသုံးမချပါနဲ့လို့ဆရာကမှားချင်တာပါကိုယ့်အတွေးအခေါ်နဲ့ကိုလို့ပါကိုယ့်အကြံဉာဏ်နဲ့ကိုလို့ပါအောင်မြင်ပါလိမ့်မယ်ဟုတ်ပြီလားဆိုတော့လက်ရှိနှစ်မှာကိုယ့်အိမ်ကိုသတင်းကောင်းကြားရဖို့ရှိပါတယ်ဒါမှမဟုတ်စာရောက်လာတာမျိုးကြုံတတ်ပါတယ်တခုမဟုတ်တခုထူးထူးခြားခြားကြုံပြီဆိုရင်တော့သိကြပါပြီမကြခင်ချိန်တော့တက်မှာခရီးထွက်ရပါလိမ့်မယ်အဲ့ဒီနောက်မှာတော့ကျွန်တော်တို့စနေနံပစ္စည်းတခုကိုဝယ်ပါမယ်အဲ့ဒီနောက်မှာတော့ဒီ6လပိုင်းအတွင်းမှာပေါ့နော်တနင်္လာသားသမီးတွေငွေအထုတ်လိုက်ထည့်လိုက်ရလာဖို့ရှိပါတယ်ရမယ့်ငွေရလည်းပဲနှစ်ချိန်နှစ်ခါရဖို့ဆရာကတော့မြင်ပါတယ်ဈာမအင်းအနေနဲ့6ထီမီခိုင်းပြီဖြစ်တတ်ပါတယ်6ထီမီခိုင်းပြီဖြစ်တတ်ပါတယ်တတိထားပြပါအဲ့တော့အရေးကြီးတာလေးတခုဆရာမကြမှာလေသူတို့ကကိုယ်ငွေပဲဖြစ်ဖြစ်အဖိုးတန်ပစ္စည်းပဲဖြစ်ဖြစ်
ဒီဇွန်လတည်းမှာတလင်းအသားသမီးတွေကိုလာပြီးတော့အထားတတ်ပါတယ်ကိုကအားနာလိုပဲဖြစ်ဖြစ်ဒါမှမဖြစ်မနေလက်ခံရမှာပဲဖြစ်ဖြစ်လုံးဝလက်မခံစေခြင်းမဘူးတနင်္လာသားသမီးများသူတို့ကလာရတဲ့ပစ္စည်းကြောင့်ကိုယ်အနေနဲ့အရှက်တကွဲကျိုးနေဖြစ်ပြီးတော့ဘုံသိခါကြဆင်းကြကိစ္စရန်တွေပေါ်တတ်ပါတယ်အာနောက်တစ်ခုကကျတော့အထူးသဖြင့်ဖြစ်နေတဲ့ပြဿနာမှာဖုံးနဲ့ပတ်သက်တဲ့ပြဿနာလေးတစ်ခုပေါ်နိုင်ပါတယ်ဖုံးပြောက်တာဖုံးနဲ့ပြဿနာတစ်ခုခုစသည်အရဒါမျိုးကျုံနိုင်ပါတယ်အထူးသတိထားပါဆိုတော့ခြေတော်တိမိကိုင်းကြီးဖြစ်တဲ့မကြကနာခေါင်းကိုက်တတ်တယ်သတိထားပေးပါအိမ်အောင်တယ်အိမ်အောင်တယ်အိမ်အောင်ရေးအေးချမ်းပါလိမ့်မယ်အတူတူခကြီးတွေသွားရပါလိမ့်မယ်တနင်္လာသားသမီးများအချီရေးလူမျိုးလူလူတွေကတော့အချီရေးကိစ္စအဆဆရရအဆင်ပြေနေပါတယ်ပြီးတော့အေးချမ်းတဲ့ကာလတစ်ခုကိုရောက်ရှိနေပါတကယ်၍အိမ်တော်ရေးပဲဖြစ်ဖြစ်အခြေရေးပဲဖြစ်ဖြစ်ဇွန်လအတွင်းမှာတနင်္လာသားသမီးတွေအားလုံးအဆင်ပြေမယ်အောင်မြင်မယ်လို့ဆရာအနေနဲ့ရဲရဲကြီးပြောရပါတယ်အဆင်မပြေဘူးဖြစ်နေလဲအဆင်ပြေမယ်လို့ဆရာပြောရပါတယ်ဟုတ်ပြီလားတနင်္လာသားသမီးများအကြမ်းမရဖြစ်တော့တနင်္လာသားသမီးတွေဟာဇွန်လတစ်လအတွင်းမှာကံကောင်းနေတယ်လို့ဆရာမြင်ပါတယ်အဲ့တော့အလူတန်းလောက်ရတာမျိုးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေလောက်ရတာမျိုးတနင်္လာသားသမီးတွေဇွန်လအတွင်းမှာများများလေးလောက်ရပါလိမ့်မယ်ဟုတ်ကဲ့လားအဲ့တော့ရစရာရှိတဲ့ငွေတွေလည်းပြန်ရလာဖို့ရှိပါသေးတယ်ဒီဇွန်လဟာနနသားသမီးအတွက်ကံကောင်းခြင်းတွေယူဆောင်လာပေးမယ်လတ်တလပဲဖြစ်ပါတယ်မိမိရဲ့အိမ်မှာမွေတွေပါဝင်ခွေနေတတ်တယ်ခြံဝင်းထဲမှာမွေတွေပါခွေနေတတ်တယ်နနသားသမီးတွေဒီဇွန်လမှာသတိထားပါနော်အစိတ်ရှိတဲ့တရားကိုနီးပဝင်ခြင်းမှာရှိနေတတ်ပါတယ်တနင်္လာသားသမီးများတနင်္လာသားသမီးတွေလက်ရှိနှစ်ကာလပိုင်းခြားမှာကံကောင်းစေဖို့အတွက်ကကြတော့မွေးနေ့ညဝေးတဲ့အဝတ်အစားတစ်စုံတနင်္လာနေ့ညဝေးတဲ့အဝတ်အစားတစ်စုံကိုနောက်တနေ့မှာရေမြောပြပါအဲ့ဒီလိုရေမြောရင်းလည်းပဲမိမိမှာရှိတဲ့မကောင်းတဲ့အခိုက်အညံ့တွေအခုစီးနေတဲ့ရေနဲ့တူပါတယ်မျောပါသွားပြီးတော့အအောင်ပြပြီးတော့မျောပေးပါနော်ပြတော့ကာသာတာပုံလန်းတွတ်တက်စေဖို့အញ្ញံခိုက်တွေပြေပြောက်စေဖို့ကံဒီကောင်းတဲ့ကောင်းအောင်လို့အိမ်ဖေးရမှာပဲအေးတစ်ခွက်ကိုယ်တိုင်ဖြော်ပြီးတော့အေးတစ်ခွက်ကိုယ်တိုင်ဖြော်ပြီးတော့ဖေးရမှာကပ်ပေးပါနေ့ရက်မလိုပါဘူးဒီဇွန်လတစ်လလုံးအဲ့ဒီရည်ရည်လုံးလို့ရပါတယ်အញ្ញံဆုံးတဲ့ရည်ရည်လုံးလို့ရတယ်အေးတစ်ခွက်ဖေးရမှာကိုယ်တိုင်ဖြော်ပြီးတော့ကပ်ပေးပါပြတော့လိုရာဆုတောင်းပါကာသာတာပုံလန်းတွတ်တက်စေဖို့ဆုတောင်းပါလက်ရှိနေ့ကလာအပိုင်းခြားပါလက်ရှိဇွန်လတလအပိုင်းချမှာတနင်္လာသားသမီးတွေအရေးကြီးကိစ္စရှိတဲ့အခါမှာငွေဖလားပုံပဲဖြစ်ဖြစ်ကလပ်ပုံပဲဖြစ်ဖြစ်အဲ့ဒီပုံလေးကိုအိမ်ထဲထည့်ပြီးတော့စောင့်သွားပေးပါပြီးတော့လိုရာစုတောင်းပါအရေးကြီးကိစ္စလည်းရှိရင်အဲ့ဒီပုံအိမ်ထဲထည့်ပြီးတော့စုတောင်းပြီးမှအိမ်ရထွက်ပါငွေဖလားပုံပဲဖြစ်ဖြစ်ကလပ်ပုံပဲဖြစ်ဖြစ်စောင့်သွားပါဒီဇွန်လတလလုံးတနင်္လာသားသမီးတွေအဲ့ဒီပုံကိုစောင့်ထားတယ်မှာလေကန်စတာပွန်လန်းတွတ်တက်စေဖို့ပါဒါကတော့ဇွန်လတစ်လမှာတနင်္လာသားသမီးတွေကံကောင်းစေဖို့အတွက်တရုတ်နမိတ်ဖတ်ကြားပေးခြင်းပဲဖြစ်ပါတယ်အင်္ဂါသားသမီးတွေဟာဒီကာလအတွင်းမှာဇွန်လတစ်လအတွင်းမှာပေါ့နော်လုံလောက်ကံကံနဲ့ပတ်သက်ပြီးတော့အလုပ်တွေလုပ်နေရမယ်ပတ်စံနေလည်းရနိုင်မယ်ဒါပေမဲ့လွတ်လွတ်လပ်လပ်မလုပ်ရဘူးကိုယ့်ရဲ့စိတ်ကူးအတွေးခေါ်အကြံဉာဏ်တွေနဲ့မလုပ်ရဘူးလို့ယူဆရပါလိမ့်မယ်အဲ့တော့မိသားစုလုံးလုံးနေတဲ့သူတွေဆိုရင်လည်းပဲပူဆိုးမယ်လို့ဆရာအနေနဲ့မြင်ပါတယ်ပုံမီဝန်ထမ်းဒါမို့တခြားတခြားသောဝန်ထမ်းတွေဆိုရင်လည်းပဲအင်္ဂါသားသမီးတွေဒီဇွန်လအတွင်းမှာတော့အလုံးလုံးရမယ်ဒါပေမဲ့လွတ်လွတ်လပ်လပ်မလုပ်ရဘူးလို့ဆရာအနေနဲ့မြင်နေရပါတယ်နော်လက်ရှိချိန်ကာလအတွင်းမှာဇွန်လမှာတူရိယာပစ္စည်းတခုလက်ဆောင်ရဖို့ရှိနေပါတယ်ဇွန်လမှာအင်္ဂါသားသမီးတွေအဲ့တော့လူသစ်ထင်ရှားကိစ္စရဲ့လေးတွေနည်းနည်းလေးပေါ်လာနိုင်တယ်ဇွန်လမှာအဲ့တော့ကောင်းသောပေါ်ခြင်းလို့လည်းဆရာနားလည်ပါတယ်အင်္ဂါသားသမီးတွေဆိုလိုတာကကိုယ်အနေနဲ့နာမည်ကုန်သတိကြော်ကြားမယ်နာမည်လေးနည်းထွက်လာမယ်ဒီထွက်လာတဲ့နာမည်ရာလည်းပဲကောင်းသောနာမည်ထွက်ခြင်းလို့ဆရာကနားလည်ပါတယ်ဇွန်လမှာအဲ့တော့လောက်ကိုင်းတဲ့အလုပ်တွေအဆသရအဆင်ပြေအောင်မြင်နေပါလိမ့်မယ်စပ်ပစ္စည်းသစ်တွေဝင်လာလိမ့်မယ်အင်္ဂါနဲ့စိန်ဆက်ဒါနဲ့ပတ်သက်လို့အဆင်ပြေနိုင်တယ်စေစာအုပ်စသည်အဖြစ်ဒါရင်နဲ့ပတ်သက်လို့အဆင်ပြေနိုင်တယ်လို့ဆရာနားလည်ပါတယ်အဆက်တွေကောင်းနေလေဒီနေ့ပိုင်းမှာဒီဇွန်လအတွင်းမှာရတတ်ပါမယ်ဆိုတော့အရေးကြီးကိစ္စတွေကိုကိုယ့်ရဲ့ကိစ္စရဲ့
ကိစ္စရက်တွေကိုကိုကိုတိုင်ပေါ့နော်ပိတိစိစိလို့ပါသူတို့ဘာကိုတမပြောပါနဲ့သူတို့ဘာကိုသွားပြောပြီးတော့လုံလိုက်ကိုရဲ့အကြံဉာဏ်တွေသူတို့ဘာယူသွားလိမ့်မယ်ဆိုတော့ဒီကာလအတွင်းမှာလုံဆရာရှိတာကိုလုံပါသူတို့သိသိလို့ပါလို့ဆရာမှာကျင်ပါတယ်ဟုတ်ပြီလားဆိုတော့ဘာကိစ္စကိုပဲလုံလို့သတိဝိရိယနဲ့လုံပါဘာကြောင့်လဲဆိုတော့အပြစ်ပြောမဲ့သူတွေရှိနေတယ်အပြစ်ပြောမဲ့သူတွေရှိနေပါတယ်အင်္ဂါနံကိုစီးပွားရှာတဲ့လူတွေဆိုရင်တော့ဒီဇွန်လဟာအင်္ဂါသာသမီတွေအတွက်အထူးကောင်းမွန်တဲ့လဒလဖြစ်ပါတယ်အထူးကောင်းမွန်တဲ့လဒလဖြစ်ပါတယ်အိမ်နွေးရေးတွေအိမ်တော်ရေးတွေအိမ်တော်တွေတွေအတွက်ကတော့တကြက်ကြက်ဖြစ်နေပါလိမ့်မယ်အဲ့တော့အချီးနဲ့ပတ်သက်လို့လက်ရှိဇွန်လအတွင်းမှာအင်္ဂါသာသမီတွေအချီးနဲ့ပတ်သက်လို့စိတ်ကတိကောက်ဖြစ်စရာအနှဲငယ်ကြုံတတ်ပါတယ်လူပြောလူလူတွေနော်ဆိုတော့အိမ်တော်တွေလည်းပဲဒီကလာတွေမှာအိမ်တော်ရေးပြဿနာလေးတွေနည်းနည်းလေးရှုပ်နေလိမ့်မယ်တကြက်ကြက်ဖြစ်နေလိမ့်မယ်နော်အထူးသဖြင့်မာဂျင်နာကတော့အိမ်တော်တွေပါစီးနေကန်းနဲ့နေပါနော်အိမ်တော်ရေးနောက်ဆက်ကြုံနေပါလေအဲဇွန်လအတွင်းမှာပေါ့နော်မတင်မှာပဲနဲ့ကွဲရကွာတဲ့စင်ကြီးဖြစ်တတ်တယ်နော်တတိသားပဲပေါ့နော်စိတ်လိုမလိုက်ပါနဲ့စီးနေကန်းနဲ့နေပါမယောင်းဆရောင်းနေနဲ့ပြန်ပြီးတော့တွေးရတတ်တဲ့နှမျိုးလည်းဖြစ်ပါတယ်ပြည့်ရခါကြတော့လူရင်းနေနဲ့အဆင်မပြေစရာအခြေအနေတွေစိတ်ဝမ်းကွဲစရာအခြေအနေတွေလည်းကြုံရတတ်ပါတယ်ကိုယ်ပိုင်လုပ်ငန်းမိသားစုလုပ်ငန်းတွေတိုးတက်မဲ့နမိတ်ကိုဆရာတွေ့နေရပါတယ်တိုးတက်မဲ့နမိတ်ကိုဆရာတွေ့နေရပါတယ်အဲ့တော့အင်္ဂါသားမီးတွေဒီထဲမှာဇွန်လအတွင်းမှာပေါ့နော်လူပြိုလူလွတ်တွေပေါ့ရွှေလက်ဆောင်ရလိမ့်မယ်ဆွဲကြိုးပဲဖြစ်ဖြစ်လက်စွပ်ပဲဖြစ်ဖြစ်အင်္ဂါသာသမီးတွေဇွန်လအတွင်းမှာကိုယ့်ချစ်သူကိုယ့်ရဲ့အိမ်တော်ဘက်စီရနေပြီရွှေပေါ့နော်ရွှေနဲ့ပတ်သက်တဲ့လက်ဆောင်ပစ္စည်းတစ်ခုရလာဖို့ရှိတယ်လို့ဆရာမြင်ပါတယ်တော်တော်များများပေါ့နော်အဲ့တော့ရလာဖို့ရှိတယ်လို့ဆရာမြင်ပါတယ်ပြီးတော့ဒုတိယပစ္စည်းအတန်ထွက်တဲ့ပစ္စည်းအိမ်ဝင်လာရင်ငွေဝင်မဲ့နမိတ်ပါပဲငွေဝင်မဲ့နမိတ်ပါပဲဘယ်လိုပဲဖြစ်ငွေဝင်မယ်လို့ဆရာမြင်ပါတယ်နော်အင်္ဂါသာသမီးတွေဇွန်လအတွင်းမှာပါဆိုတော့အင်္ဂါသာသမီးတွေအစာရင်နဲ့ပတ်သက်တဲ့ယောဂသတိထားပါဇွန်လတစ်လအတွင်းမှာအစာရင်နဲ့ပတ်သက်တဲ့ယောဂသတိထားပေးပါအရေးကြီးကိစ္စတွေရှိရင်တော့ဇွန်လတစ်လအတွင်းအရေးကြီးစကားပြောစရာကိစ္စရပ်တွေရှိတယ်ဆိုရင်အင်္ဂါသာသမီးတွေဒုတိယပစ္စည်းပေါ့နော်ပလွေပဲဖြစ်ဖြစ်ဂီတာပဲဖြစ်ဖြစ်ဟာလားစောင်းပဲဖြစ်ဖြစ်အဲ့ဒီလိုအတန်ထွက်တဲ့ဒုတိယပစ္စည်းကိုပုံထုတ်ပြီးတော့ကိုယ်ဒီထဲမှာအဆောင်ပြစ်ဆောင်သွားပြီပါအဲလူရကိစ္စပြီးမြောက်ပါလိမ့်မယ်အဲ့တော့ဒီနေ့ပိုင်းမှာဒီဇွန်လအတွင်းမှာအင်္ဂါသာသမီးတွေအညံ့ခိုက်တွေပြေပြောက်တော့အောင်ခွေးကိုပိတ်မုံနှစ်ချက်ပြတ်ပေါက်ဦးချပြပါမိမိမှာရှိတဲ့မကောင်းတဲ့အညံ့ခိုက်တွေပြေပြောက်ပါစေလို့အာရုံပြုပြီးတော့ဆုတောင်းပေးပါဇွန်လတစ်လအတွင်းမှာအင်္ဂါသာသမီးတွေကံစားတာပွန်လန်းတိုးတက်စေဖို့ဘုံရူတော့မှာရွှေဆိုင်လေးပြားကတ်လို့ပြီးတော့လူရစုတော်မှာအင်္ဂါသာသမီးတွေဇွန်လအတွင်းမှာကံစားတာပွန်လန်းထုတ်တက်လာပါလိမ့်မယ်ဒါကတော့အင်္ဂါသာသမီးတွေအတွက်ကံစားတာအဆိုးကောင်းကိုဇွန်လတစ်လစာအတွက်နမိတ်ဖတ်ပြီးတော့ဟောကြားပေးခဲ့ခြင်းပဲဖြစ်ပါတယ်ဆက်လက်ပြီးတော့ဗုဒ္ဓသာမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓသာမီးများအားလုံးလေးပြုပေးထားပါဗုဒ္ဓသာမီးတွေကလူသမားဒုက္ခဆိုတဲ့အခြေအနေတစ်ခုကိုကြုံတွေ့နေရပါတယ်အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့လည်းပဲစိတ်နှောင့်ယှက်ဖြစ်စရာလေးတွေရှိတတ်ပါတယ်။ဒီဇွန်လအတွင်းမှာအလုတ်နဲ့ပတ်သက်တဲ့ပြဿနာလေးပေါ်နိုင်ပါတယ်။အထက်လူကြီးရဲ့ကြောက်ချတာခံရတတ်ပါတယ်။မတင်မပဲနဲ့အသေးပွဲကိစ္စလေးရတယ်။အလုတ်ထွက်ရတဲ့အချိန်တွေအထိအလုတ်ပြုတ်တဲ့အချိန်တွေအထိဖြစ်တတ်ပါတယ်။အဲ့တော့နာမည်ကုန်သတင်းညှိုးနှံတာလည်းကြုံတတ်ပါတယ်။ကိုယ့်အိမ်မှာမီးလန့်တာအလုတ်မှာမီးလန့်တာစသည်အားဖြင့်လည်းကြုံရတတ်ပါတယ်။တနေ့တာနဲ့ပတ်သက်တဲ့အလုပ်တွေလုပ်တယ်ဆိုရင်တော့ဗုဒ္ဓသာသမီးရဲ့ဒီနေ့ပိုင်းမှာကောင်းကျိုးရရှိမယ်လို့ဆရာမြင်ပါတယ်။အိမ်မှာကလေးငယ်တွေရှိရင်တော့အမြင့်ရနေပြုတ်ကြတတ်ပါလေအထူးသတိထားပါ။ငွေချင်းနဲ့ပတ်သက်လို့ငွေဝင်ငွေယူကိစ္စတွေအထူးသတိထားပါ။အမားယွင်းတွေကြုံတတ်ပါတယ်ဇွန်လအတွင်းမှာဗုဒ္ဓသာသမီးများငွေလိမ်ခံရတတ်ပါတယ်။ပေးထားတဲ့ပတ်စံတွေဆုံးရှုံးတတ်ပါတယ်သတိထားပေးပါနော်။ဗုဒ္ဓသာသမီးဆိုတော့ဘုရူသားမီးတွေကိုယ့်အိမ်မှာချိလိုက်ပါနော်ကြွက်ကြိုက်ထားတဲ့ဝယ်စားပဲဖြစ်ဖြစ်
အဲ့ဒီလိုဝေစားလေရှိနေအများဆုံးစွန့်ပစ်ပေးပါအဲ့ဒီမှာလက်ပိတ်နေပါတယ်ကန်ညံ့နေပါတယ်ရရရှိရရမရပေးရရှိရရမပေးနိုင်ဒီနေ့ပိုင်းမှာအိမ်မှာလည်းမနေခြင်းအိမ်မှာလည်းမပျော်စသည်အပြင်ဒီလိုခြေနေမျိုးတွေကြုံရနိုင်ပါတယ်ဆိုတော့တွားတဲ့ချောင်းဒုက္ခပေးပါလိမ့်မယ်ဘုံဒုသာသမီးတွေဇွန်လအတွင်းမှာတွားတဲ့ချောင်းဒုက္ခပေးလိမ့်မယ်တွားကြိုက်တာတွားနာတာစသည်အပြင်ကြုံရနိုင်ပါတယ်မထမပဲနဲ့ကောက်ပါခင်ဗျာကြီးဒီဇွန်လမှာကျမရေးခြူချတတ်ပါတယ်အိရာလည်းလဲသွားတာမျိုးဆင်းုံစေကန်းနဲ့ပတ်သက်ရတာမျိုးကြုံတတ်ပါတယ်အထူးသတိထားပါဆရာအနေနဲ့အကောင်းဆုံးမှာကြားချင်တာတော့တရားများများထိုင်ပါလို့မှာချင်တာပါပဲအဲဒီကာလအတွင်းမှာတော့ဘုရုသာသမီးတွေဇွန်လတစ်လလုံးတနင်္လာသာသမီးတောက်ကြသာသမီးအထူးသတိထားပေးပါအရန်ဖြစ်တာတို့စကားများတာတို့ဖြစ်တတ်ပါတယ်ပြေတော့အမဂန်ကိစ္စတွေပေါ်တော့ပါလေအမဂန်လောက်တာမျိုးတော့ဆရာအနေနဲ့မလုပ်သေးခြင်းဘူးဟုတ်လားရွှေထွက်ကိန်းရှိတယ်လူထွက်ကိန်းရှိတယ်ဇွန်လအတွင်းမှာရွှေထွက်လူထွက်တခုမဟုတ်တခုထွက်တတ်တယ်ပေါ့အထူးတော့သတိထားပေးပါဘောနော်ဆိုတော့ငွေဝင်ကျန်းမာရေးခြူချတော့ပါလိမ့်မယ်ဒီဇွန်လမှာတော့ငွေကိုလောဘတကြီးရှာပွေဖို့မသင့်ဘူးလို့ဆရာမြင်ပါတယ်ဗုဒ္ဓသာသမီတွေဟုတ်ပြီလားမချတရားထိုင်ပေးပါလက်ရှိလမှာဇွန်လမှာဗောဓုသာသမီတွေကံကောင်းအောင်ဝတ်သားရင်ဘုံရောက်ဆုံးဖို့ပါဗောဓုနေဖို့ပါအဲ့တော့ဇွန်လတစ်လလုံးဗောဓုသာသမီတွေကံကောင်းအောင်လို့ဓာဘူးအစ်စ်ထဲမှာဓာဘုံအစ်စ်ထဲမှာပြီးတော့အဖုံးလေးပိတ်ပြီးတော့အမြင့်တနေရာမှာတင်ထားလိုက်ပါဆရာတို့ဘုရားရှင်မဟုတ်တဲ့တနေရာဆိုရပါတယ်ကံစားတာပွန်လန်းတိုးတက်ပါစေလို့ဆုတောင်းပါအဲ့တော့မိမိရဲ့အရေးကြီးကိစ္စတွေရှိရဆိုရင်တော့အိမ်ဘုရားမှာတံပောက်ပဲဖြစ်ဖြစ်ထောပတ်ထမင်းပဲဖြစ်ဖြစ်ရှူပြီးတော့လူရဆူတောင်းမှာလက်ရှိဇွန်လအတွင်းမှာဗုဒ္ဓသာသမီတွေပေါ့နော်ဒီတလာလုံးအဆောင်ပြစ်ကတော့ဘုံတလုံးကိုပုံထုတ်ပြီးတော့စောင်းထားပေးပါအရေးကြီးကိစ္စတွေရှိရင်အဲ့ဒီပုံကိုအဆောင်ပြစ်ရှူသွားပါဘုံပေါ့နော်တီးတဲ့ဘုံပုံထုတ်ပြီးတော့စောင်းထားပေးပါအရေးကြီးကိစ္စတွေရှိရင်အဲ့ဒီပုံကိုစောင်းသွားပါပြီးတော့အယောင်းဝယ်သမားတွေကိုဆိုင်မှာဒီဇွန်လတစ်လလုံးရောင်းဝယ်ကောင်းကျင်နေဆိုရင်ဗုဒ္ဓသာသမီတွေနဲ့ဘုံပေါ့နော်တီးတဲ့ဘုံလေဘုံဘုံကိုဆိုင်မှာကတ်ထားပါသပွဲမှာကတ်ထားပါဒါဆိုရင်ရောင်းဝယ်တွေကောင်းလာမယ်လို့ဆရာအနေနဲ့နမိတ်ရပါတယ်အထူးသဖြင့်ငွေဝင်မကောင်းပါဘူးဘယ်တော့ငွေလဲဆုံးရှုံးမှုရှိနေတာဖြစ်တဲ့တွေ့သတိထားတတ်ပါတယ်ဒါကတော့ဇွန်လတစ်လအတွက်ဗုဒ္ဓသာသမီတွေတန်ကြမောင်းဟောပြောချက်ပဲဖြစ်ပါတယ်ခင်ဗျာဂျာဒပရီကြာတဲ့ရေးသားများဇွန်လတစ်လအတွင်းမှာသူတို့ရဲ့ညူစုစောင်းပြောင်းတာခံရတတ်ပါလေအစွတ်ဆွဲခံရတတ်ပါလေအလုံးနဲ့ပတ်သက်လို့အစအစရရသတိထားပါအထူးသဖြင့်ကိုယ့်အထက်လူကြီးကမိမဆိုရင်ကိုပြီးတော့စိတ်ညစ်ရနိုင်ပါလေကိုကဘလို့ပဲစူးစမ်းစူးစမ်းပြီးဇွန်လအတွင်းမှာကြာရေးသားသမီးတွေစူးစမ်းတော့အရာမထင်တဲ့အခြေအနေမျိုးကြုံရတတ်ပါလေသူတို့ရဲ့အချုပ်ချယ်ခံရတတ်ပါလေဒီဇွန်လဟာကြာဝေးသားမိရဲ့စိန်ခေါ်မှုညားတဲ့လတ်တလပဲဖြစ်ပါတယ်ဒီဇွန်လဟာအဲ့တော့အောင်မြင်ခြင်းရဲ့အသီးပွင့်နေရာရှေ့မှာရပါလိမ့်မယ်ဒါပေမဲ့ဇွန်လဟာတော့ပေးဆက်မယ်အချိန်ကာလဖြစ်နေပါတယ်ကြာတဲ့ပရိအတွက်ကဟုတ်ပြီလားဇွန်လထူးခြားတဲ့မိတ်ဆွေတွေပေါ့နော်မိတ်ဆွေတွေရတတ်တဲ့နှင်းမျိုးလည်းဖြစ်ပါတယ်ကို့အုံနောက်ထဲကိုထူးခြားတဲ့အသိဉာဏ်တွေလည်းဝင်လာတတ်ပါတယ်ဆိုတော့ကြာတဲ့သားသမီးတွေဒီဇွန်လမှာလက်ဆောင်ပစ္စည်းတစ်ခုရလာဖို့ရှိပါတယ်ဒါကိုအရန်လိုရင်နေတဲ့လက်ဆောင်တစ်ခုဖြစ်ပါလိမ့်မယ်အဲ့တော့ကိုလိုချင်တဲ့အရာဟာဆိုလိုတာကပညာဆိုလဲပညာပေါ့ဥစ္စာယရဏဆိုလဲဥစ္စာယရဏပေါ့ဒါမို့ချစ်ချင်းမြတ်တာတရားဆိုလဲချစ်ချင်းမြတ်တာတရားပေါ့ပြောချင်တာကဒီဇွန်လတည်းမှာကြာတဲ့သားသမီးတွေပျော်ရွှင်စရာကောင်းတဲ့လက်ဆောင်မျိုးပေါ့အမှန်တကယ်လိုအပ်နေတဲ့လက်ဆောင်မျိုးရမယ်လို့ဆရာမြင်ပါလေကြာသေးသားသမီးတွေဇွန်လမှာเนาะတခုရှိတာကဘာစားစားစားမဝင်တာစိတ်နဲ့ကိုယ်နဲ့မကတ်တာအလူတွေနဲ့လည်းစကားမပြောချင်တာစသည်အပြင်ဇွန်လတစ်လတည်းမှာကြာသေးသားမိတွေကြုံတွေ့နေရနိုင်ပါလေဆိုတော့ဟိုကိုနေတိုင်းနေတဲ့ပုံစံတစ်မျိုးကိုနေတိုင်းနေရတဲ့ပုံစံတစ်မျိုးစသည်အပြင်ဒါမျိုးလည်းကြုံရနိုင်ပါတယ်ငွေကြေးအပြင်ကံနေငယ်ညံ့နေပါတယ်ငွေကြေးအပြင်ကံနေငယ်ညံ့နေပါအရေးကြီးကိစ္စတွေလုပ်မယ်ဆိုတော့ဒီဇွန်လမှာတော့ဆုံးဖြတ်ချက်ကိုရဲရဲမချသင့်သေးပါဘူးအဲ့တော့ကြီးခဲ့သူနဲ့တိုင်ပင်ပြီးလုပ်ပါလို့ဆရာကမှာကျင်ပါတယ်
်ငယ်လူရယ်တွေဇောနာတဲမှာဇာဝိသားသမီးတွေချစ်သူရဲ့အချုပ်အခြေကိုခံရဖို့ရှိပါတယ်အဲ့တော့အိမ်တော်တွေဆိုရင်လည်းပဲအိမ်တော်ဘက်ကကိုယ့်ကိုမကြကနာဆိုလိုပြဿနာချတာမျိုးကြုံရတတ်ပါတယ်ဇောနာတဲမှာဇာဝိသားသမီးတွေပြီးတော့အစာမှားတတ်တယ်ဆေးမှားတတ်တယ်ဇောနာမှာဇာဝိသားသမီးတွေတတိထားပြပါနော်အစာမှားတတ်တယ်ဆေးမှားတတ်ပါတယ်အော်ကန်ဇာနာပွန်လန်းတို့တက်စီဖို့အတွက်ကကြတော့အိမ်ဖေးမှာပန်းစကူပွင့်လူပါမော်ဒန်ငွေနေသားသမီးဆိုရင်တနင်္ဂနွေနေ့အုံပန်းပေါ့တနင်္လာဆိုရင်လည်းပဲဂန်းတော်ပေါ့အပွင့်မရရင်အခက်ပေါ့နော်အင်္ဂါဆိုရင်လည်းပဲဇော်စိမ့်ပေါ့စပယ်ပေါ့ဟုတ်လားဘိုလ်လူဆိုရင်လည်းပဲရွက်လာပေါ့ဝါပေါ့ဟုတ်ပြီလားဂျာဝေးဆိုရင်လည်းမေမျိုးဘာတော့ဘောနော်တောက်ကြဆိုရင်လည်းပဲတပြေလို့တစ်စပန်းလို့ဘောစနေဆိုရင်တော့နှင်းစီလို့ထန်းလို့ဘောနော်ဒါမျိုးတွေလူပေးပါအိမ်မရမှာပဲလူပါရပါတယ်ကန်ဇာနာပွန်လန်းတိုးတက်စေဖို့ဆူတောင်းပါအဲ့တော့မိမိရဲ့အញ្ញမ်းခိုက်တွေပြပြောက်စေဖို့အတွက်ဆိုရင်တော့ချင်းတိကိုအစာကျွေးပါအကယ်၍ချင်းတိကိုအစာကျွေးဖို့အခက်အခဲရှိတယ်ဆိုရင်ဖျားရှိရချင်းတိရုံမှာမီးရှစ်တိုင်ထွန်းပြီးတော့အញ្ញမ်းခိုက်တွေပြပြောက်စီဖို့ဆူတောင်းပေးပါဘုရားရှိရချင်းသိရုပ်ထုရှိမှာစီမီရှစ်တိုင်းပြန်ပြီးတော့ကံခိုင်းညံတွေပြပြောက်အောင်ဆူတောင်းပေးပါအဲ့တော့ဒီဇွန်လအတွင်းမှာဇာဝိသားသမီးတွေအရေးကြီးကိစ္စတွေရှိတဲ့ဇာတ်ပြောမယ်ဆိုမယ်ဆိုရင်တော့ချင်းနှစ်ပုံပုံထုတ်ပြီးတော့ဆောင်းသွားပါမိမိရဲ့ကိစ္စတွေစင်ပြအောင်မြင်အောင်ချင်းနှစ်ပုံလေးဆောင်းပြီးတော့သွားပြီးတော့စကားပြောပါအဲ့တော့လူရကိစ္စပြင်းရောက်ပါလိမ့်မယ်ဒါကတော့ဇွန်လအတွင်းမှာဂျာဝိသားမိတွေကြုံတွေ့ရမယ်ကန်ဇာတာအစူကောင်းကိုတဲတော့နမိတ်ဖက်တပြားလေးနဲ့ဆရာဟောပြောပေးခြင်းပဲဖြစ်ပါတယ်တောက်ကြသားမိများလက်ရှိဇွန်လအတွင်းမှာအမှုခင်းဖြစ်တတ်ပါတယ်အလုံးမှာပြဿနာပေါ်တတ်တယ်အလုံးမှာရံပေါ်တတ်ပါတယ်အချုံနောင်ခံရတတ်ပါတယ်အမှုခင်းပြဿနာလေးတွေသတိထားပေးပါအဆွဆွဲခံရတတ်တယ်အရှက်တကွဲအကျိုးနဲ့ကိစ္စရက်တွေပေါ်တတ်ပါတယ်သတိထားပေးပါမကောင်းတဲ့အပေါင်းအသင်းတွေနဲ့ပေါင်းသင်းမိတတ်ပါတယ်အထူးသတိထားပါအဲတော့မကောင်းတဲ့နေရာတွေသွားပြစ်တတ်ပါတယ်မကောင်းတဲ့နေရာတွေဆိုဘယ်လိုနေရာတွေလဲမသိဘူးအဲတော့မကောင်းတဲ့နေရာတွေသွားပြစ်တတ်ပါတယ်တောက်ကြတောင်းရင်များဇွန်လအတွင်းမှာဆိုတော့ဒါလေးတစ်ချက်သတိထားပေးပါအိမ်မှာမီးနဲ့ပတ်သက်တဲ့အန္တရာယ်ဖြစ်တတ်ပါတယ်ရက်စင်မီရှော့ဖြစ်တာတို့ပါလို့တောက်ကြဒီဇွန်လအတွင်းမှာသတိထားပေးပါနော်သူတော်ကကိုယ်မကောင်းတဲ့အတွက်နေလောက်တာမကောင်းပြောခံရတာဇွန်လအတွင်းမှာဖြစ်တတ်ပါတယ်ချစ်သူနဲ့ဆေးဝါးကွဲတာအိမ်တော်ဘက်နဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တာစသရာပဲဒါမျိုးတွေလည်းတအားညံ့နေပါတယ်ဇွန်လအတွင်းမှာတောက်ကြသားသမီးရဲ့ရေးကြီးကိစ္စတွေလုပ်မယ်ဆိုရင်ဆရာတော်မလုပ်ပါနဲ့လို့မှားခြင်းပါတယ်မှားခြင်းပါတယ်ကိုကယုံကြည်စွာနဲ့ငွေပဲဖြစ်ဖြစ်ခြားခြားသောအခွင့်အလမ်းတွေပဲဖြစ်ဖြစ်ပေးလိုက်မယ်ဆိုရင်ကိုကိုတစ္ဆာဖောက်သွားနိုင်ပါတယ်တောက်ကြသားသမီးတွေသတိထားပေးပါအဲ့တော့ဇွန်လလအတွင်းမှာတောက်ကြသားသမီးတွေဟာဘာလို့လို့သတိဝိရိယနဲ့လုံခြုံပါလို့ဆရာမကျင်ပါလဲတောက်ကြသားသမီးတွေဟာဒီကာလအတွင်းမှာဒီဇွန်လအတွင်းမှာစနေနဲ့ပတ်သက်တဲ့ထိဖနဲ့နာယီအထယ်လိုက်လက်စစ်ပစ္စည်းမိသွေးထင်းနှုတ်ထောဘက်ဒိန်ငယ်စသည်အပြင်စနေနဲ့ပတ်သက်တဲ့အလုပ်တွေလုပ်မယ်ဆိုရင်တော့ဇွန်လအတွင်းမှာအကျိုးမြတ်ရရှိမယ်လို့ဆရာရဲ့ကြီးပြောရပါတယ်စနေနဲ့ရောအကျိုးပြုနေပါတယ်တောက်ကြသားသမီးရဲ့ဒီကာလအတွင်းမှာနိုင်ငံရေးချားနဲ့ပတ်သက်တဲ့ကိစ္စသွားမယ်လာမယ်လုပ်မယ်ခိုင်းမယ်ဆိုအဆင်ပြေနိုင်တယ်ချွတ်ချွတ်မွေ့မွေ့ဖြစ်သွားနိုင်တယ်တောက်ကြသားသမီးရဲ့ဒီကာလအတွင်းမှာလူမျိုးချားနဲ့ပတ်သက်တဲ့ကိစ္စတွေလုပ်မယ်ဆိုရင်လည်းအဆင်ပြေနိုင်တယ်အောင်မြင်နိုင်တယ်လို့ဆရာအနေနဲ့မြင်ပါတယ်ပြီးတော့တောက်ကြသားသမီးတွေဟာဒီကာလမှာမျက်စိနဲ့ပတ်သက်တဲ့ယောဂသတိထားပါစီးနဲ့ပတ်သက်တဲ့ယောဂသတိထားပါမဖြစ်ရင်မဖြစ်ပါဘူးဖြစ်ရတော့ဒီယောဂရဖြစ်တတ်ပါတယ်တောက်ကြသားသမီးတွေဇွန်လတည်းမှာမျက်စိနဲ့ပတ်သက်တဲ့ယောဂစီးနဲ့ပတ်သက်တဲ့ယောဂသတိထားပေးပါဒီယောဂနှစ်ခုကိုအထူးသတိထားပေးပါဒါကတော့တောက်ကြလေးအတွက်ဖြစ်ပါတယ်ဖယားမှာဇီးကိုသုံးပကံအိမ်ဖယားမှာလူပေးပါလူရာဆုတောင်းမှာပကံများပဲဖြစ်ပကံလုံးမဖြစ်ဖြစ်ဇီးကိုသုံးပကံထည့်ပြီးတော့အိမ်ဖယားမှာလှူပေးပါလူရာဆုတောင်းမှာကံခိုင်းညံ့နေပြေပြောက်စေဖို့အတွက်ကတော့မီးဘိုကြောင်မှာအုံးစံကြိုးတွေစုပေါင်းပြီးတော့မီးရှို့ဖြည့်စည်းပြပါမီးဘိုကြောင်မှာလို့ပါ
မိမိမှာရှိတဲ့မကောင်းတဲ့အခိုင်းအညံ့တွေပြေပြောက်ပါစေလို့အာရုံပြုပြီးတော့မိဖို့ကြောင့်မအောင်ဆန်ဂျိုးကိုမိချို့ဖြစ်စီပြီးတော့ဆူတောင်းပေးပါမိဖို့ကြောင့်မပဲလို့ပါဇွန်လတစ်လလုံးနောက်ကြသားသမီးတွေကံကောင်းသွားပါလိမ့်မယ်ကံရဲ့အထောက်ပံ့ကိုရလာပါလိမ့်မယ်အဲ့ဒီရေရာတွေလွတ်လိုက်ပါအရေးကြီးကိစ္စတွေရှိတယ်ဆိုရင်တော့နောက်ကြသားသမီးဇွန်လမှာကောင်းလေးနဲ့ကောင်းမလေးစုံတွဲပုံကိုပုံထုတ်ပါပုံထုတ်ပြီးတော့စကားသွားပြောတဲ့အခါမှာအဲ့ဒီပုံကိုစောင့်သွားပေးပါကောင်းလေးနဲ့ကောင်းမလေးပေါ့နော်စုံတွဲပုံပေါ့နော်ပုံထုတ်ပြီးတော့စောင့်သွားပေးပါအဲ့တော့လူရကိစ္စများအဆသရရအစဉ်ပြေအောင်မြင်နိုင်ပါလိမ့်မယ်တောက်ကြသားသမီးများဇွန်လတစ်လအတွက်ကန်စာတာအဆိုးကောင်းကိုဆက်အနေနဲ့တဲတော့နမိတ်ဖတ်ကလေးတွေနဲ့ဟောကြားပေးခဲ့ခြင်းမှဖြစ်ပါတယ်ဆက်လက်ပြီးတော့စနေသားသမီးတွေအတွက်ပဲဖြစ်ပါတယ်စနေသားသမီးတွေဇွန်လတစ်လအတွက်မှာအလုပ်တော်ဝင်နေပြီနေပါလိမ့်မယ်အလုပ်နေနဲ့ပတ်သက်ပြီးတော့လည်းအလုပ်တွေကောင်းလာပါလိမ့်မယ်အလုပ်ကောင်းမယ်နေရာကောင်းအောင်ရမယ်လူချင်းလူခင်များမယ်ကံကောင်းမဲ့လက်တလောက်ရောက်သွားပါပြီအဲ့တော့တောက်ချာလည်းနဲ့ပတ်သက်တဲ့အလုပ်တွေလုပ်နေတယ်ဆိုရင်တော့တစ်တန်တော့တစ်သီးခရီးသွားလုပ်ငန်းဟိုတယ်လုပ်ငန်းစသဖြင့်ဒီလုပ်ငန်းတွေလည်းလုပ်တယ်ဆိုရင်တော့စနေသားသမီးတွေကဒီကာလမှာအချိုးအမြတ်ဖြစ်ထွန်းလာမယ်လို့ဆရာတော်မြင်ပါတယ်နောက်တစ်ခုကလည်းပဲကိုယ့်ရဲ့အထက်လူကြီးပေါ့နော်ယာရုတို့တာမျိုးအထက်လူကြီးကြောင့်ကိုတိုင်းဒီလည်းပဲလုပ်ပိုင်ခွင့်အခြေအနေတွေအလုပ်ကိုင်းတွေကောင်းလာတာမျိုးစသည်အပြင်ဒီကာလမှာအကျုံးရတတ်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ကိုမရောက်ဘူးတဲ့နေရာရောက်ရတတ်ပါတယ်မသွားဘူးတဲ့နေရာတွေကိုသွားရတတ်ပါတယ်အထူးသဖြင့်မိန်းကလေးတွေဆိုရင်တော့ချစ်သူရည်သားမရှိတဲ့သူတွေဆိုတော့ချစ်သူရည်သားရလာမှရှိပါတယ်အိမ်တော်တွေဆိုရင်တော့ကိုဝင်ရတတ်ပါတယ်ကိုဝင်ဆောင်ရတတ်တယ်တာကောင်းသမီးကောင်းရလာတာကောင်းသမီးကောင်းရင်သွေးလွယ်ရမယ့်အချိန်ကာလကိုရောက်သွားပါပြီနော်ဇွန်လတလဟာစနေသားမီးရဲ့အတွက်ကံကောင်းမဲ့လတလဖြစ်တယ်လို့ဆရာအနေနဲ့မြင်ပါတယ်ဒီကာလမှာတော့တန်မိုးကြီးပစ္စည်းဝယ်ပြစ်တာဝင်လာတာလက်ဆောင်ရတာမျိုးကြုံတတ်ပါတယ်စနေသားသမီးကြီးအနေနဲ့ဒီဇွန်လတလအတွင်းမှာထူးခြားတဲ့အတွေးခေါ်ကြီးကိုကောင်းတဲ့ကိုရောက်လာလိမ့်မယ်ထူးခြားတဲ့စိတ်ကူးစိတ်ကန်းစိတ်တန်းတွေရလာလိမ့်မယ်မတူညီတဲ့ပုံစံနဲ့အလုပ်တွေကိုလုပ်ပြလိုက်မယ်အဲ့တော့တခုနားလည်ရမှာကအာမခံကိစ္စရှောင်ပါမပြီးမပြတ်ဖြစ်နေတဲ့ကိစ္စတွေပြီးပြတ်သွားလိမ့်မယ်ဥပမာအိမ်ဆောက်တာပဲဖြစ်ဖြစ်အိမ်ဆောက်ဖို့တန်းလိုင်းဖြစ်နေတယ်ဆိုစနေသားသမီးတွေဒီဇွန်လအတွက်မှာအိမ်ဆောက်ဖြစ်သွားလိမ့်မယ်ဥပမာကားဝယ်ဖို့ရည်စူးထားတယ်ပတ်စံမပြည့်သေးဘူးဒါမှမဟုတ်အကြောင်းမျိုးအကြောင်းကိစ္စတစ်ခုခုနဲ့ကားဝယ်ဖို့ရည်စူးထားတယ်ဆိုရင်ဒီဇွန်လအတွင်းမှာစနေသားသမီးတွေကားဝယ်ပြစ်လိမ့်မယ်အဲ့တော့ဆိုလိုချင်တာကကိုယ်မျော်မှန်းထားတဲ့အရာလေးတွေဒီဇွန်လမှာပြည့်စုံလာမယ်အဆင်ပြေလာမယ်အောင်မြင်လာမယ်လို့ဆရာအနေနဲ့နားလည်ပါတယ်အထူးအပြည့်ကတော့စနေသားသမီးတွေကိုဒီဇွန်လအတွင်းမှာအကူအညီကောင်းတွေပေးမှာကမိန်းမကြီးတွေပဲဖြစ်ပါတယ်နော်မိန်းမကြီးတွေပဲဖြစ်ပါတယ်အဲ့တော့စနေသားသမီးတွေဟာဒီဇွန်လမှာပြောသောဆိုသကားတွေအဆင်ပြေနေလိမ့်မယ်လူထင်ကြီးခံရလိမ့်မယ်။ဆရာနေနေကတော့ဒီဇွန်လဟာစနေသားသမီးတွေရဲ့လတ်တလလို့တော့ဆရာထင်ပါတယ်ဆရာမြင်ပါတယ်နော်။ကောင်းပြီတဲ့။အဲ့တော့အချီရဲတွေလည်းကံကောင်းနေလိမ့်မယ်။အိမ်တော်ရဲတွေလည်းကံကောင်းနေလိမ့်မယ်။အိမ်တော်ဘက်ကလည်းချစ်ချစ်ခင်ခင်ဖြစ်မယ်ဆိုတော့လကိုရောက်သွားပါပြီ။ဒီဇွန်လဟာအိမ်တော်ရဲမှာအေးချမ်းစေမဲ့လတ်တလဖြစ်ပါတယ်။အဲ့တော့ကျမ်းမာရေးအနေနဲ့ကတော့နှလုံးနဲ့ပတ်သက်တဲ့ယောဂါဒူးနာတာအဆင့်မြင့်တွေရောင်ရမ်းတာစသည်အပြင်ဒီယောဂါတွေကိုအထူးသတိထားတတ်ပါတယ်နှလုံးနဲ့ပတ်သက်တဲ့ယောဂါဒူးနာတာအဆင့်မြင့်တွေရောင်ရမ်းတာမဖြစ်ဘူးဆိုမဖြစ်ပါဘူးဖြစ်မယ်ဆိုရင်အဲ့ဒါတွေနဲ့ပတ်သက်လို့ဖြစ်တတ်ပါတယ်ဒါဇွန်လမှာတော့ဒါလေးတော့တစ်ချက်သတိထားပေးပါမရောက်ဘူးတဲ့ခရီးတွေလည်းတွားရဖို့ရှိပါတယ်နိုင်ငံရခြားခရီးတွေရည်ရွယ်ထားတဲ့ဆိုရင်တော့ဇွန်လမှာအဆင့်ပြေးနိုင်တယ်အောင်မြင်နိုင်တယ်လို့ဆရာကမြင်ပါတယ်အရေးကြီးကိစ္စတွေရှိရင်ရေခဲမုံပုံပုံထုတ်ပြီးတော့စောင့်သွားပေးပါဒီကလာမှာအခိုင်းအညံ့တွေပြပြောက်တော့တက်ရှိတရဝါတွေကိုဘေးမဲ့ပေးပါဘေးမဲ့ပေးပြီးတော့အញ្ញမ်းခိုက်တွေပြပြောက်ပါစေလို့ဆုတောင်းပေးပါဇွန်လတစ်လလုံးကံကောင်းအောင်လို့စနေသားမီးအဲ့ဒီရေရာကိုပြုလုပ်ပေးပါနောက်တစ်ချက်ကကြတော့အိမ်ဖေးအားမှာတစ်သီး6မျိုးကတ်လုပေးပါဇွန်လတစ်လလုံးကံစားတာပွန်လန်းတိုးတက်စေဖို့ဆုတောင်းပါဒါကတော့စနေသားမီးတွေဇွန်လတစ်လမှာကံကောင်းစေဖို့ပြုလုပ်ရမယ်ရေရာဖြစ်ပါတယ်ဒီရေရာကိုတော့မကြပါတော့တလားလုံးပြုလုပ်ပေးတင်ပါမယ်အရန်ကံကောင်းနေပါမယ်လူရင်ဆန္ဒတွေပြည့်စုံစေမဲ့လက်တလားလို့ဆရာအနေနဲ့ပြောချင်ပါတယ်
စနေသားမိများဖြစ်ပါတယ်